ဟုတ်ကဲ့ကိုရဲမေမင်္ဂလာပါခင်ဗျာโอเคမင်္ဂလာပါဟုတ်ကဲ့ကျွန်တော်တို့မီဇီမာ TV ကိုအခုလိုအချိန်ပေးတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့အဲ့တော့ကျွန်တော်အရင်ဆုံးသွားချင်တာကဒီကျွန်တော်တို့ထိုင်းနိုင်ငံကိုရောက်နေတဲ့အထောက်အထားမဲ့မြန်မာနိုင်ငံသားတွေအတွက်အဲဒီအထောက်အထားတစ်ခုအနေနဲ့ထုတ်ပေးမယ်ဘယ်ပန်းရောက်ကအစီအစဉ်နဲ့ပတ်သက်ပြီးတော့ကိုရဲမင်းသိထားတဲ့နောက်ဆုံးအခြေအနေကိုအရင်ဆုံးစပြီးပြောပြပေးပါခင်ဗျာโอเคဒီဘတ်ပန်းအောင်ကနေပတ်သက်တဲ့ကိစ္စကတော့ဒီအပိုင်းအဲကျွန်တော်တို့အဲနိုင်ငံသားအလုပ်သမားစီမံခန့်ခွဲရေးကော်မတီဆိုတာရှိတာပေါ့နော်ထိုင်းနိုင်ငံမှာတချို့ပြောင်းအလုပ်သမားရေးရာတွေပြီးတော့နိုင်ငံသားတွေရဲ့လုပ်ကိုင်ရေးနဲ့ပတ်သက်ပြီးတော့စီမံခန့်ခွဲရတဲ့ကော်မတီကနေပြီးတော့အသူရဲ့ထုံးစံတိုင်းပေါ့နော်ဟိုပြီးခဲ့တဲ့ဝန်ကြီးချုပ်ခွန်စေတာလက်ထက်မှာမပြည့်ပြတ်သေးတဲ့အစိုးတင်သွင်းထားတဲ့ကိစ္စကိုဒီလက်ရှိဝန်ကြီးချုပ်တစ်အဲဒီတဆင်ရဲ့သမီးဖေထောင်ထိုင်ရဲ့လက်ထက်မှာဆက်ပြီးတော့အစိုးတင်သွင်းတဲ့အဲသဘောပါပဲအဲ့ဒီထဲမှာအဲ့ဒီထဲမှာဒီမြန်မာလာအိုကမ္ဘောဒီးယားဗီယက်နမ်ပေါ့နော်ဒီလေးနိုင်ငံအလုပ်သမားတွေကိုနေထိုင်ခွင့်မဲ့ဖြစ်နေတဲ့ထောက်ထားမဲ့နေတဲ့လေးနိုင်ငံအလုပ်သမားတွေကိုထောက်ထားတဲ့တွေထပ်လုပ်ပေးဖို့တင်ပြထားတာပါတယ်ပြီးရင်လာမဲ့13ရက်ဖေဖော်ဝါရီလပေါ့နော်13ရက်2လ2025မှာတက်တန်းကုန်မဲ့ MOU တွေလူဟောင်းတွေ passport ပေါ့ပါမြေဗီဇာတက်တန်းကုန်မဲ့ဒီ MOU နဲ့ပတ်သက်တဲ့လုပ်ငန်းစဉ်တွေမှာဆက်ပြီးတော့နောက်တဲ့နှစ်နှစ်အပေါင်းနှစ်နှစ်ဆက်ပြီးတော့တက်တန်းတိုးပေးဖို့အတွက်တင်ပြတောင်းဆိုတာတွေပြီးတော့နောက်ထပ်ဒီနေဆက်မှာယာတီဘော်လုပ်ငန်းတွေကိုခိုင်းစေတဲ့ကောင်မှာဒီထိုင်းမြန်မာနယ်စပ်တစ်လျှောက်မှာဒီ border line မှာဒီအရင်ကတည်းကဒီ border ပတ်စာအပြာရောင်လေးတွေရှိတယ်အဲ့ဒါအရင်တော့3လပေါ့နော်3လတက်တန်းပေးတယ်ထိုင်းထဲမှာဝင်ပြီးတော့ work permit 3လစာဝင်လုပ်တယ်ပြီးရင်မြန်မာပြည်ထဲပြန်အရာစီစာကုန်ရင်ပေါ့နော်ဒါဟိုမဲဆောက်လိုနေရာမျိုးတွေအိမ်မှာဆိုရင်အဲ့ဒီလိုစာအုပ်တွေတော်တော်သုံးကြရတယ်ပေါ့နော်မဲဆောက်မြောက်ဝတီလိုနေရာမျိုးမှာဆိုအဲ့ဒါကိုနောက်ထပ်3လနဲ့6လအထိတက်တန်းတိုးပေးဖို့တောင်းဆိုတဲ့အချက်လက်တွေပေါ့နော်အဲ့အရာတွေကိုတင်ပြတောင်းဆိုတာဖြစ်တယ်။အဲ့အရာကိုတချို့ကလည်းပန်းရောင်ဘက်ထောက်ထားတဲ့လုတ်ပေးပြီဆိုပြီးတော့နည်းနည်းဟိုထင်မြင်ယူဆတာတွေလွဲမားတာတွေရှိတယ်ပေါ့နော်။အမှန်တော့ဒါကထုံးလုံထုံးလုံဒီတိုင်းပဲဝန်ကြီးချုပ်အစ်စ်တူပြောင်းသွားတဲ့အတွက်နောက်ထပ်ဒီအစိုးတင်သွင်းမှုအစ်စ်တရက်ကိုထပ်မှလှုပ်ဆောင်တာဖြစ်တယ်။အဲ့ဒီကနေမှအောက်လို့တော့ထက်လက်တော့ပြီးတော့ထိုင်းဝန်ကြီးချုပ်ကနေပြီးတော့မှခွင့်ပြုပြီးစုမသားလင်ကပီနာကဆုံးဖြတ်ချက်ချပြီးတော့ဒီပန်းရောင်ဘက်နေထိုင်ခွင့်ထောက်ထားအစ်စ်တွေပန်းရောင်ဘက်အစ်စ်တွေကိုဘယ်နည်းရိုက်ပေးမလဲဆိုတော့ဒီရက်သက်မှတ်ချက်တွေထွက်လာမှာဖြစ်တယ်လောလောဆယ်တော့ဘယ်နည်းရိုက်ပေးမလဲဆိုတော့အဆင်ရမလာသေးပါဘူးဒါတို့တချို့ကတော့ပန်းရောင်ဘက်အစ်စ်လုတ်ပေးတယ်ဆိုပြီးတော့အမှတ်မှားနေတာပေါ့နော်ဟုတ်ကဲ့ပန်းရောင်ဘက်အစ်စ်ထပ်လုတ်ပေးဖို့အတွက်အစိုးတင်သွင်းတဲ့သဘောပါပဲဗျာဟုတ်ကဲ့ဒါလေးကိုအားလုံးဟိုနားလည်အောင်ဟိုကျွန်တော်အနေနဲ့ဒါရှင်းပြပေးလို့ရအောင်မေးခွန်းမေးပေးတဲ့တော့လေကျေးဇူးတင်ပါတယ်ဘာဖြစ်လို့ဆိုတော့ထိုင်းနိုင်ငံထဲမှာပန်းရောင်ဘက်အစ်စ်ရိုက်မယ်လို့အတန့်ထွက်တိုင်းဒီထိုင်းမြန်မာပွဲသားတွေကရွှေပြောင်းမြန်မာလူ့သမားတွေတွေကနေပြီးငွေကြိုးတွေကောက်ကြတယ်ပြီးရင်ရိုက်ရိုက်တဲ့ချိန်မှာလည်းထွက်ပြေးတာတွေရှိတယ်။မရိုက်ပေးဘဲနဲ့ပြက်ပြက်သွားတဲ့ခါတွေမှာလည်းဒီငွေကြေးတွေဆုံးရှုံးသွားတာလိမ်လည်ခံလိုက်ရတာတွေရှိတယ်။ပြန်တောင်းဝင်မပေးတော့ဘူး။အဲ့လိုဖြစ်စဉ်တွေခဏခဏဖြစ်နေတဲ့အတွက်ဒါလုံသမားတွေအနေနဲ့သတိထားဖို့အတွက်ကျွန်တော်ကြိုတင်ပြီးတော့ပြောပြတာရှင်းပြတာဖြစ်ပါတယ်ဗျာ။ဟုတ်ကဲ့။ဟုတ်ကဲ့။ဆောစောကကိုရဲမင်းပြောပြတဲ့အချက်တွေထဲမှာလည်းပါတဲ့တစ်ချက်ပေါ့လေ။ကျွန်တော်ဒီတက်တန်းကုံဆုံးမဲ့လာမယ့်2025ဖေဖော်ဝါရီလအတွင်းမှာတက်တန်းကုံဆုံးမဲ့အဲသူတွေအနေနဲ့တက်တန်းပြန်တိုးမဲ့အစီအစဉ်ပေါ့ဒီတော့တက်တန်းပြန်တိုးတဲ့အခါမှာဒီ MOU အလုပ်သမားတွေနီးတူကျွန်တော်တို့ MOU အလုပ်သမားတွေကိုတိုးရမယ်ဆိုပြီးပြောထားတဲ့အချက်ပေါ့နော်အဲ့တော့ဒီ MOU အလုပ်သမားတွေကရောဟိုဒီတက်တန်းပြန်တိုးတဲ့အခါမှာဘယ်လိုပုံစံနည်းလမ်းတွေနဲ့တိုးရတာလဲအခုကျွန်တော်တို့ကြားနေရတာကဒီတက်တန်းပြန်တိုးတဲ့အခါမြန်မာနိုင်ငံအတွင်းကိုပြန်ဝင်ပြီးတော့မှဟိုတက်တန်းပြန်တိုးရမယ်ဆိုတဲ့အချက်လေကျွန်တော်တို့ကြားနေရတယ်ပေါ့နော်အဲ့တော့ဒီအချက်ကလည်းတက်တန်းပြန်တိုးရမယ်ဆိုရင်ဒီဆရာနာသိမ်းမှုနောက်ဆက်တွဲကြောင့်ထိုင်းနိုင်ငံဖက်ချင်းကိုတင်းရှောင်လာကြတဲ့မြန်မာနိုင်ငံသားတွေအတွက်ဒါကလုံခြုံရေးကြီးမားတဲ့စိန်ခေါ်ချက်တစ်ရက်လည်းဖြစ်နေပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းကိုရဲမင်းနည်းနည်းပြောပြပြပါဦးခင်ဗျာဟုတ်ကဲ့ဒီ MOU ရဲ့စီမင်းစည်းကမ်းနေရဆိုရင်တော့ဒါလုံထုံးလုံနည်းရဆိုရင်တော့ဒီကျွန်တော်တို့ MOU နဲ့ဝင်လာပြီဆိုတာနဲ့ဟိုဒါဝက်ပါမစ်နှစ်နှစ်ဗီဇာနှစ်နှစ်အစသီးပြဝင်လာတယ်နောက်ထပ်နှစ်နှစ်တက်တန်းတိုးတယ်၄နှစ်၄နှစ်ပြည့်ရင်တော့သူ့ရဲ့ရခင်စာချုပ်ပါစည်းကမ်းနေတိုင်းမြန်မာနိုင်ငံနဲ့ဝင်ပြီးတော့ပြန်ပြီးတော့မှတက်တန်းထပ်တိုးရမယ်ဟာမျိုးတွေတော့ရှိတယ်ဒါပေမဲ့ဒီကိုဗစ်ကာလတကြောနဲ့အဲ့နောက်ပိုင်းမှာတော့ဒီထိုင်းထဲမှာပဲနားလည်မှုနဲ့တက်တန်းတွေတိုးလို့ရခဲ့ကြတယ်တက်တန်းဆက်ခွင့်တွေရခဲ့ကြတယ်ပေါ့နော်အဲ့ဒီအိမ်ပြန်ဖို့ခက်ခဲတာတွေရောဒီကိုဗစ်ကာလရဲ့ရိုက်ခတ်မှုတွေကြောင့်ရောအဲ့တော့တချို့တွေလည်း6နှစ်ထဲအဲ့ဒီဝင်သွားတဲ့လူတွေကအခုချိန်ဒီထိုင်းထဲမှာနေထိုင်တက်တန်းတိုးလို့ရတယ်အဲ့တော့အခုဒီဖြစ်စဉ်မှာလည်းအဲ့လိုပါပဲကျွန်တော်အနေနဲ့ထိုင်းဘက်ကတော့တက်တန်းတိုးပေးခွင့်ပြုမယ်ဆိုရင်ဒီထိုင်းနိုင်ငံထဲမှာပဲတက်တန်းတိုးလို့ရပါတယ်အဲ့တော့ဒီကိစ္စကလည်းထိုင်းဘက်ကဒါကြီးကိုဒီလိုမျိုးပြည်တွင်းကိုမဖြစ်မနေကိုပြန်အောင်ပြန်ရမယ်ဆိုတဲ့အမိန့်ချတာမျိုးတော့လောလောဆယ်ကျွန်တော်အနေနဲ့ဘယ်နေရာမှာ
အကြတိရတွေဘူးအဲ့အတွက်ထိုင်းအောင်လူသမားတွေအနေနဲ့ဒီတက်တန်းပြင်ရင်ပြည်တွင်းကိုပြန်ရမယ်လူဟောင်းတွေတက်တန်းပြင်ရင်အဲ့နေဆက်ကိုပြန်ပြီးတော့တက်တန်းတိုးရမယ်ဆိုတဲ့အဟာတွေကကျွန်တော်တို့လောလောဆယ်တော့ဒီအဲဟိုလူပြောဒီလူပြောအဆင့်လောက်ပဲရှိပါသေးတယ်အဲထိုင်းဘက်ကတရားဝင်စာရွက်စာတမ်းနဲ့ဒီအမိန့်ထုတ်ပြန်စာတွေထွက်မလာသေးဘူးအဲ့အတွက်အဲ့ဒါကိုချုပ်တင်ပြီးတော့စိုးရိမ်ပူပန်မှုမဖြစ်ကြဖို့ထိုင်းအောင်လူသမားတွေနဲ့ကိုယ့်ဟာကိုယ်လှုပ်ရှားရှိရလှုပ်ထားဖို့တက်တန်းတိုးလို့ရတဲ့လောက်ထိုင်းနိုင်ငံထဲမှာပဲတက်တန်းတိုးပြီးတော့နေဝါဖို့အဲကျွန်တော်အကြံပြုပြောခြင်းနဲ့အပြီးတော့တကယ်လို့ပန်းရောင်ဘတ်အစ်စ်ရိုက်ပေးဖို့ရတမတ်ချက်တိတိကျကျထွက်လာခဲ့ပြီဆိုရင်လေဒီလိုလူဟောင်းတွေလင်းနစ်ပြည့်တဲ့တက်တန်းပြည့်တဲ့လူဟောင်းတွေကတက်တန်းနှစ်ချပြီးတော့အလူဟောင်းတွေရောတကယ်လို့များနေဆက်ပြန်အမာတွေပြည်တွင်းပြန်အမာတွေမျိုးတွေများဖြစ်လာခဲ့နိုင်ခြေရှိတဲ့ဆိုရင်လေကျွန်တော်တို့ဒီပန်းရောင်ဘတ်ကိုအစ်စ်ရိုက်တဲ့အချိန်မျိုးအမိတ်ထွက်လာခဲ့ရင်ကျွန်တော်အနေနဲ့နောက်ထပ်အကောင်းဆုံးအကြံဉာဏ်တစ်ခုကျွန်တော်တို့မှာရှိပါတယ်အိုင်ဒီယာတစ်ခုရှိတယ်အဲ့ဒါကိုကျွန်တော်တို့အလုပ်သမားတွေတောင်ချပြသွားမှာဖြစ်ပါတယ်ဟုတ်ကဲ့လောလောဆယ်တော့ဒီနေဆက်ပြန်ရမယ်ပြည်တွင်းပြန်တက်တန်းတိုးရမယ်ဆိုတဲ့ကိစ္စကြီးကလောလောဆယ်မဖြစ်နိုင်သေးပါဘူးเนาะအဲအမိတ်ကြုံညာစာကြီးလည်းမထွက်သေးပါဘူးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲဒါအပြင်ကိုကျွန်တော်တို့ပြီးခဲ့တဲ့ရက်ပိုင်းကဒီထိုင်းနိုင်ငံအတွင်းမှာဆန္ဒပြမှုတချို့လည်းပေါ်ပေါက်ခဲ့ပါတယ်ဒီမြန်မာနိုင်ငံသားတွေနဲ့ပတ်သက်ပြီးတော့အဲ့ဒီထဲမှာတော့ပါတဲ့အချက်တွေကတော့ကျွန်တော်တို့အဲထိုင်းရွှေ့ပြောင်းထိုင်းနိုင်ငံတွေကိုဝင်ရောက်လာတဲ့မြန်မာရွှေ့ပြောင်းအလုသမားတွေကနေမွေးဖွားလာတဲ့ကလေးငယ်တွေပေါ့နော်ထိုင်းနိုင်ငံအတွင်းမှာမွေးဖွားတဲ့ကလေးငယ်တွေကိုဒီထိုင်းနိုင်ငံသားပြုခွင့်ပေးတဲ့ထိုင်းနိုင်ငံသားဖြစ်ခွင့်ပေးတဲ့အစီအစဉ်ကိုပြန်သုံးသပ်မယ့်အချက်အပါအဝင်ဒါထိုင်းနိုင်ငံမြန်မာနိုင်ငံသားတွေနဲ့ပတ်သက်ပြီးတော့မှဟိုမြန်မာနိုင်ငံသားတွေဝင်ရောက်မှုကိုဟိုဝင်ရောက်အလုလုကင်မှုကိုမကြိုက်တဲ့ထိုင်းနိုင်ငံသားတချို့ရဲ့ဆန္ဒပြမှုတွေကလည်းပြီးခဲ့တဲ့ရက်ပိုင်းမှာထိုင်းနိုင်ငံမှာကြေကြေပြန့်ပြန့်ပေါ်ပေါက်ခဲ့တာတွေ့ရပါတယ်ဆိုတော့ဒီထိုင်းနိုင်ငံမှာဒီထိုင်းလူမျိုးတွေဥဆောင်တဲ့ဒီဆန္ဒပြမှုတွေကဘာကြောင့်ဒီလိုအချိန်မှာပေါ်ပေါက်လာရတာပါလဲခင်ဗျာအဲဒါတော့လောလောဆယ်ရှင်းပါတယ်ကျွန်တော်တို့အခုလိုမျိုးမြန်မာတွေကိုဟိုပေါ်ပေါက်တင်တင်ဆန့်ကျင်ကန့်ကွက်ကြောင်းဘန်ကောက်တန်ယုံရှိမှလိုမျိုးဒါကျွန်တော်တို့တွားရောက်ဆန္ဒပြတာမျိုးကတော့ဒါလူနည်းစုပါပဲအဲကျွန်တော်တို့ဒီကျွန်တော်ထိုင်းနိုင်ငံမှာနေထိုင်ခဲ့တဲ့တက်တန်းနှစ်ပေါင်း20ကျော်ကာလတွေမှာဆိုဒီချိန်မှမတွေ့ဘူးပေါ့နော်ဒီလောက်အထိအဲပြီးတော့အဲဒီလိုင်းပေါ်ကနေကန့်ကွက်တာမျိုးတွေကတော့တမျိုးပေါ့နော်အဲ့လိုမျိုးဒီအပြင်မှာအထိအဲတွားရောက်ပြီးတော့တန်ချက်ဆက်တွေနဲ့အော်လိုစပီကာတွေနဲ့ဟော်အော်ပြီးတော့မြန်မာတွေရဲ့နေထိုင်မတတ်တဲ့ပုံရိပ်တွေကိုတပ်ပုံမတန်းယူပြီးတော့အဲတွားပြီးတော့တန်ရုံစာတွေတွားပို့အဲဒီပုံပါအသက်တွေချက်လက်တွေနဲ့တကွာတွားပို့တာမျိုးကတော့ဒါလူနည်းစုကလှုပ်သွားတာပေါ့ကျွန်တော်နိုင်ငံမှာလည်းအမျိုးဘာသာသာသနာဘာညာမဘာသာရောင်ရောင်ဘာရောင်ရောင်ကောင်းကြီးရှိတယ်လေအဲဥစ္စာပေါ့ဘာသာသာသနာခုလုံးလှုပ်ပြီးတော့အဲအဲ့လိုမျိုးလူတွေရှိတယ်ထိုင်းနိုင်ငံမှာလည်းအဲ့လိုမျိုးဒီမဘာသာနဲ့ခက်ဆက်စင်လူတွေရှိပါတယ်အဲ့လိုမျိုးလူတွေကတော့နည်းရှိိုးဆွဲအဆုံးရောက်တဲ့သူတချို့ပေါ့ဗျာဒါအားလုံးမဟုတ်ပါဘူးဒီဘက်ခေတ်ထိုင်းလူမျိုးထိုင်းလူငယ်တွေကတော့အဲ့လောက်ထိခြေနေမစိုးတော့ဘူးအဲ့ဒါတွေလည်းတိတ်စိတ်ဝင်စားဘူးထိုင်းကစိတ်ဝင်စားတော့စီးပွားရေးနဲ့အဲသူတို့နိုင်ငံမှာဒီဟိုပြဿနာတွေမဖြစ်ဖို့ပဲအဲ့တော့ကျွန်တော်တို့အခုသွားပြီးတော့ဟိုတန်ယုံချီမှာဆန္ဒပြတဲ့ဖွဲ့တွေရောပြီးတော့တောင်းဆိုချက်ရှိချက်ပေါ့နော်မဖြစ်နိုင်တဲ့တောင်းဆိုချက်ရှိချက်ကိုတောင်းဆိုတဲ့အုပ်စုတွေရောဒါလှုပ်ဆောင်တာကတော့ဒါကကျွန်တော်တို့သူတို့ရဲ့ဒီထိုင်းနိုင်ငံအတွင်းမှာရှိတဲ့ဒီနိုင်ငံရေးအဲအားပြိုင်မှုတွေရောဟိုပါတီအားပြိုင်မှုတွေရောဒါတွေနဲ့လည်းဆက်နွယ်နေပါတယ်အဲအဲ့ဒီလိုအခြေအနေမှာကျွန်တော်မြန်မာနိုင်ငံသားတွေရဲ့ပြဿနာတွေကိုဆွဲထည့်လာတာပေါ့ဒါကတကြောင်အပြီးတော့ကျွန်တော်နိုင်ငံသားတွေကလည်းကျွန်တော်တို့အဲအစောပိုင်းကာလတွေတောင်းလျှောက်တလျှောက်လုံးကျွန်တော်တို့ online နဲ့ကျွန်တော်တို့ social ပေါ်မှာကျွန်တော်တို့ဒီအထူးဖြစ် TikTok ပေါ်မှာပေါ့နော်ကျွန်တော်တို့ဒီလွန်းလွန်းချွန်းချွန်းကျွန်တော်တို့ဒီဥပဒေမဲ့တုံးဆွဲတာတွေတရားမဝင်လုပ်ငန်းတွေလုပ်နေပြီးတော့ထိုင်းနိုင်ငံမှာမြန်မာလူမျိုးတွေတတ်မှတ်ထားလုပ်ငန်း40ကျော်ပဲရှိတယ်ကျွန်တော်တို့ရွှေပြောင်းလုပ်သမားတွေလုပ်ကင်ခွင့်ရှိတာလုပ်ပေါင်း40ကျော်ပေါ့နော်အလုပ်ကျန်းနေပေါ့အဲလုပ်လို့မရတဲ့အလုပ်တွေလည်းအများကြီးရှိတယ်အဲ့လိုတရားမဝင်ခွင့်ပြုချက်မပေးထားတဲ့အလုပ်တွေကိုလုပ်ပြီးတော့ online ပေါ်ကနေပြီးတော့ပေါ်ပေါ်တင်တင်ဈေးရောင်းပြတာပေါ်ပေါ်တင်တင်ကြွားပြတာပေါ်ပေါ်တင်တင်ဟိုလုပ်ပြတာတွေကကျွန်တော်တို့ဟိုတော်တော်လေးကိုဟိုဒါအဲကျွန်တော်တို့ရိုက်ခတ်မှုတွေဖြစ်ခဲ့တယ်အဲ့ဒီအကျိုးဆက်ကဘာလဲဆိုတော့အဲ့ဒီဟာကွက်တွေပြော့ကွက်တွေကိုနင်းပြီးတော့အဲကျွန်တော်တို့ပေတူတွေထောင်ပြီးတော့အဲ့လိုဒီအရှိဦးစဲထိုင်းလူမျိုးချိုးတွေရောမြန်မာလူမျိုးတွေကိုတိတ်မကြိုက်တဲ့ထိုင်းလူမျိုးချိုးတွေရောစန့်ကျင်ကန့်ကွက်တာတွေကိုဒီတပ်တွေချက်လက်တွေနေတယ်ကွာလှုပ်လာတယ်ဒါအပြင်ဒီပေတူတွေထောင်တာထိုင်းနေကြီးမဟုတ်ဘူးပေါ့နော်အဲကျွန်တော်တို့ထိုင်းနေကြီးမဟုတ်ဘူးအဲကျွန်တော်တို့အဲဒီအချမ်းပတ်စစ်အုပ်စုဘက်ကထိုင်းနိုင်ငံတွေကိုစိတ်ဝင်ထိုးဖောက်ပြီးတော့ကျွန်တော်တို့ဒါတပ်တွေချက်လက်တွေလည်းကျွန်တော်တို့မှအများကြီးရှိပါတယ်စိတ်ဝင်ထိုးဖောက်ပြီးတော့ဒီမြန်မာနဲ့ထိုင်းနဲ့ကြောက်အမုန်းကွာအောင်ရန်တိုက်ပေးတာလူမျိုးရေးမုန်းမှုတွေဖြစ်လာအောင်လှုပ်ဆော်ပေးတာအော်မိမွေပေးတဲ့ဓာတ်တွေလည်းဖြစ်လာတယ်ပြီးတော့ကျွန်တော်တို့ထိုင်းမှာတော်လိုင်းအင်အားစုတွေနေထိုင်ကြက်လာအောင်ဟိုဖျက်ဆီးတယ်ပြီးတော့ပြည်တွင်းကဖြစ်ပျက်နေတဲ့အခြေအနေတွေကိုအာယုံလွှဲပစ်တာမျိုးအဲပြီးတော့ဒီထိုင်းနိုင်ငံနဲ့ကိစ္စမှာပဲရှုပ်ထွေးနေပြီးတော့
ထိုင်းအောင်မြန်မာအလုပ်သမားတွေတော်လိုင်းကြီးကိုစိတ်ပါဝင်စားမှုရော့ကြအောင်လုပ်တဲ့ပုံစံမျိုးတွေထီကိုသူတို့ဘက်ကဒါတိုက်စစ်ဆင်ပြီးတော့လှုပ်လာတဲ့သဘောပါပဲဆိုလိုတာကတော့အဲ့တော့ကျွန်တော်ဒီဖြစ်စဉ်တွေကိုကျွန်တော်အနေနဲ့တိတ်ဆိတ်စိုးရိမ်ပူပန်စရာမလိုပါဘူးခုနကကျွန်တော်ပြောတဲ့ဒီပညာရေးခွင်လန်းကလေးသူငယ်တွေပညာရေးခွင်လန်းဆိုလဲထွတ်တူပါပဲကျွန်တော်ထိုင်းနိုင်ငံမှာရွှေပြောင်းအလုပ်သမားမိဘတွေရှိရင်တော့ရွှေပြောင်းတွေလှူခွာလာတဲ့သားသမီးတွေရှိမှာပဲအဲ့တော့ကျွန်တော်ထိုင်းအဲဟိုလွတ်တော်မတ်တဲ့ဥရတော်မှာထိုင်းနိုင်ငံမှာရှိတဲ့ရွှေပြောင်းကလေးငယ်တွေရဲ့ပညာရေးကိုခွင့်မပြုဘူးဆိုရင်ရွှေပြောင်းအလုပ်သမားတွေကိုလည်းအလုပ်ခိုင်းမနေတော့ဆိုပြီးတော့ပြောထားတာမျိုးလည်းရှိပါတယ်အဲဒါကတော့အင်တာတီတီမီမီနဲ့စကားမျိုးတွေပေါ့ဗျာเนาะအဲ့တော့ကျွန်တော်တို့ခုလက်ရှိလဲကျွန်တော်တို့ဒီအကြောင်းတွေပေါ့เนาะဒီမြန်မာတင်ရိုးတွေနဲ့တင်နေတဲ့အကြောင်းချိုးဖမ်းဆီးခံရတာရှိပြီမဲ့လဲအဲတချို့အကြောင်းတွေလည်းအခုဆက်လက်ဖွင့်ထားတာမျိုးတွေရှိပါသေးတယ်ပုံမှန်ဖွင့်ပါတယ်ပုံမှန်ဟိုပညာရေးကိုတော့ထိုင်းဆိုရလဲအဲ့လောက်ထိရဲ့ဆက်ဆက်ကျွန်တော်တို့ရွှေပြောင်းလို့မြန်မာတွေဟိုလုပ်တဲ့ဆိုရမျိုးမဟုတ်ပါဘူးလူသားချင်းစာနာမှုတွေရှိတယ်ပြီးတော့ထိုင်းဘင်းမင်းမြတ်ကလည်းကျွန်တော်တို့မြန်မာလူမျိုးတွေကိုချစ်ခင်စာနာတဲ့စိတ်တွေရှိတယ်အများတန်းအဲကျွန်တော်တို့ကိုဟို view site ပေးလေရှိတယ်အဲ့တော့ကျွန်တော်တို့အဲ့ဒီပိုင်းကိုလည်းကလေးရဲ့ပညာရေးကိုလည်းတိတ်တော့ဟိုစိုးရိမ်စရာမရှိဘူးထိုင်းဆိုရဘက်ကပုံစံတစ်မျိုးနဲ့အဲစီစဉ်မှုတွေလုပ်လာပါလိမ့်မယ်အဓိကကတော့ဟိုကျွန်တော်တို့ထိုင်းနိုင်ငံရောက်မြန်မာနိုင်ငံသားတွေနဲ့တွေအနေနဲ့ကျွန်တော်ကြံ့ကြံ့ပေးချင်တာတော့နေထိုင်တတ်ဖို့နဲ့ထိုင်းလူမျိုးတွေချိုးနဲ့ကျမ်းပါစစ်အုပ်စုဘက်ကကျွန်တော်တို့ထောက်ပြလာမယ်ဟာခွက်တွေပြော့ခွက်တွေဟိုမဖြစ်အောင်နေဖို့ထိုင်းနိုင်ငံမှာဟိုထိုင်းဆိုကတတ်မှတ်ထားတဲ့ရွှေပြောင်းအလုပ်သမားတွေလုပ်ခွင့်ရှိတဲ့အလုပ်တွေအပြင်တခြားအလုပ်တွေကိုလုပ်ကင်နေပြီဆိုရင်လည်းသူတို့သိသိနဲ့အဲဒီလိုမျိုးဟိုလုပ်ကြဖို့ online ပေါ်မှာ TikTok ပေါ်မှာမကြွားကြဖို့အဲအဲ့လိုမျိုးပြဿနာတွေမတက်ကြဖို့အဲပြီးတော့အုပ်စုဖွဲ့ဒါတွေပြီးတော့ထိုင်းလူမျိုးတွေအမြင်မှာဟိုဆိုရင်ထိုင်းလန်မှုဖြစ်အောင်နေပြတာမျိုးတွေအပြီးတော့ခုနကကျွန်တော်ပြောသလိုသူတို့ရဲ့လုပ်ငန်းတွေကိုကျွန်တော်ကလှုပ်လှုပ်နေတဲ့ပုံစံမျိုးတွေမဖြစ်အောင်ကျွန်တော်တို့ထိုင်းရောက်မြန်မာနိုင်ငံသားတွေဘက်ကလည်းတေချာပြင်ဆင်ပြီးတော့နေရမှာဖြစ်ပါတယ်အဲဒါလေးကိုတော့ကျွန်တော်ဒီနေရာနေပြီးတော့အထူးအဖြစ်တိုက်တွန်းပြောချင်ပါတယ်ဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကိုရင်မင်းအဲ့တော့ကိုရင်မင်းရှေ့မှာပြောသွားတဲ့အထက်မှာကျွန်တော်တို့ဒီအကြံပြုချက်တွေလည်းပါပါတယ်အဲ့တော့ကျွန်တော်ဆက်ပြီးနည်းနည်းသိချင်တာကကျွန်တော်တို့အခုဖြစ်ပြည့်နေတဲ့အခြေအနေအောက်မှာဟိုဒီလူအဖွဲ့အစည်းနှစ်ခုကြားမှာပဋိပက္ခတွေဒီထက်ဒီလိုမကြီးထွားလာအောင်ကြီးမားတဲ့ပြဿနာတွေမဖြစ်ပွားလာအောင်ဘလို့ဆောင်ရွက်သင့်တယ်လို့ကိုရင်မင်းအကြံပြုချင်ပါတယ်ခင်ဗျဟုတ်ကဲ့အခုကျွန်တော်တို့ဒီဖြစ်စဉ်မှာဆိုရင်ထိုင်းနိုင်ငံရောက်မြန်မာနိုင်ငံသားတွေကအခုထိုင်းနိုင်ငံထဲမှာဆိုရင်ကျွန်တော်တို့ဒီတန်းတဲ့ချီရှိတယ်ပေါ့နော်ကျွန်တော်တို့၅တန်းကျော်လောက်ထိရှိတယ်လို့ခုနောက်ဆုံးခမန်းသိရှိထားရတယ်ငိုရေကမှကျွန်တော်မြန်မာနိုင်ငံဆင်းရဲတဲ့နိုင်ငံတစ်ခုအခြေအနေကနေပြီးတော့အခုလက်ရှိအကြံဖတ်စစ်အုပ်စုကကျွန်တော်တို့အာဏာသိမ်းလိုက်ပြီးနောက်ပိုင်းမှာပို့ပြီးတော့စီးပွားရေးတွေချွတ်ချုံကြပို့ပြီးတော့ဆိုးရတဲ့အခြေအနေတွေကိုကြုံတွေ့ရပြီးတော့ဒီလူငယ်လူရွယ်တွေကလည်းအလုပ်ကင်ခွင်လန်းနေနေပါကုန်တယ်အဲပြီးတော့ထိုင်းနိုင်ငံထဲကဒီကုမ္ပဏီကြီးအပါအဝင်ပေါ့နော်ဒီအလုပ်ထိုင်းမြန်မာပြည်ထဲမှာအလုပ်ကင်ခွင်လန်းနေအများကြီးရှိနေတဲ့လုပ်ငန်းကြီးတွေလည်းဟိုမြန်မာနိုင်ငံကိုယုံကြည်လို့မရတဲ့နိုင်ငံဖြစ်သတ်မှတ်ပြီးတော့ထွက်ခွာသွားကြတာပေါ့နော်ထိုင်းနိုင်ငံဆိုဗီးလက်မြေဆက်ယုံကြီးတွေပါမယ်အဲဒီဖြိုးရမကာနဲ့ပတ်သက်တဲ့စက်ယုံတွေအလုပ်ဟိုကုမ္ပဏီတွေပါမယ်စသည်တော်တော်များများထွက်ခွာသွားကြတယ်တခြားထုတ်တူပဲတခြားနိုင်ငံတွေလည်းလို့ပဲအဲ့တော့အနည်းဆက်ဆုံးဒီထိုင်းနိုင်ငံတွေကိုကျွန်တော်တို့မြန်မာနိုင်ငံသားတိုးဝင်ပြီးတော့ဟိုဝင်ရောက်ကြတယ်အဲ့ဒီမှာရင်မြန်မာနိုင်ငံသားတွေကထိုင်းနိုင်ငံထဲမှာအရန်ကိုများလာတာပေါ့အရန်ကိုများလာတဲ့အတူကျွန်တော်တို့အဲ့အလုပ်ကင်ခွင်လန်းနေလဲဟိုနေပါလာတယ်ပေါ့နော်ထိုင်းနိုင်ငံကလည်းစီးပွားရေးတွက်ကြတဲ့အချိန်နဲ့ဖြစ်နေတယ်ပြီးတော့ထိုင်းနိုင်ငံထဲမှာရောက်နေတဲ့မြန်မာနိုင်ငံသားတွေလည်းတန်းနဲ့ချီပြီးတော့ဟိုခမန်းပတ်ဝန်းကျင်ဒီတန်းတန်းပတ်ဝန်းကျင်လောက်ကအလုပ်လက်မဲ့ဖြစ်နေတယ်ပေါ့နော်ထိုင်းရောက်မြန်မာနိုင်ငံသားတွေလည်းအဲ့တော့ဒီထောက်ထားမဲ့တွေလည်းအများလာတယ်အဲအဲ့ဒီထဲကမှဒီထိုင်းလူမျိုးတွေတတ်မှတ်ထားတဲ့အဲထိုင်းဆိုကတတ်မှတ်ထားတဲ့ထိုင်းလူမျိုးတွေဒါလုပ်ခွင့်ရှိတဲ့အလုပ်တွေမှာဝင်ရောက်လုပ်ကိုင်နေတဲ့မြန်မာနိုင်ငံသားတွေဟာဒီ online နေ social တွေသူအပြစ် TikTok ပေါ်မှာဒီဈေးရောက်တာတွေအဲပြီးတော့အကြောင်းဝင်လောက်တာတွေအဲဆိုင်ကိုပိုင်ဖွင့်တာတွေကားဝယ်တိုက်ဝယ်တာတွေစသဖြင့်ရွှေဝယ်တာတွေဒါမျိုးတွေကိုကြွားလုံးထုတ်လာကြတဲ့အခြေအနေတွေဖြစ်လာတယ်။ထိုင်းနိုင်ငံမှာစီးပွားရေးကြတဲ့အတွက်တို့လူမျိုးတွေထိုင်းလူမျိုးတွေဟာတို့အကျွေးနဲ့ဝယ်ထားတဲ့ကားတွေတိုက်တွေအိမ်တွေပြန်အပ်နေရတဲ့အခြေအနေမျိုးမှာကိုယ်နိုင်ငံသားတွေကဆင်ပြေပြပြီးတော့အဲကျွန်တော်တို့သူများမျက်မှောက်ချိုးအောင်လှုပ်လာတဲ့အပိုင်းတွေမှာအဲကျွန်တော်တို့နိုင်ငံသားတွေကိုထိုင်းကထုံးစံတိုင်ငယ်နိုင်ဖြစ်နေတော့မြန်မာတွေကိုငယ်နိုင်ဖြစ်နေတော့ပြစ်မှတ်ထားလာတဲ့သဘောပေါ့နော်။အဲဒီတော့အဲ့ဒီတစ်ဖက်ကလည်းရှီယိုဆိုတဲ့ထိုင်းလူမျိုးအချို့ပြီးတော့ကျွန်တော်တို့နိုင်ငံမှာလည်းအဲ့လိုပဲလေဟိုရှိသလိုသူတို့လည်းအဲ့လိုမျိုးမြန်မာကိုတိတ်မကြိုက်တဲ့သူတွေကလည်းဟိုကန့်ကွက်မှုတွေလှုပ်လာတဲ့ခုနကျွန်တော်ပြောတဲ့ထဲမှာလည်းပါသလို
အဲသူတို့ရဲ့နိုင်ငံရေးအင်အားချိန်ဝညာညှိမှုတွေမှာလည်းကျွန်တော်မြန်မာနိုင်ငံသားတွေကိုဆွဲထည့်လာတဲ့အပိုင်းတွေဖြစ်လာတာရှိတယ်။အဲပြီးတော့ဂျမ်းဘတ်စေအုပ်စုဘက်ကလည်းစိတ်ဝင်ထိုးပေါက်ပြီးတော့ထိုင်းမြန်မာလူမျိုးရေးမုန်းတိုင်းမှုတွေဖြစ်အောင်ထိုးခွဲနေတာတွေရှိတယ်။အဲဒီအနေအထားမှာကျွန်တော်ထိုင်းအောင်မြန်မာနိုင်ငံသားတွေကသူ့နိုင်ငံမှာသူ့ရဲ့ထလေထုံးတန်းစင်လာတွေကိုတနိုင်ဆုံးလေးစားလိုက်နာပြီးတော့မဖြစ်မနေဒီလုပ်ငန်းတွေကိုလုပ်နေရတယ်ဆိုလဲသူတို့တိတ်တိတ်နဲ့ထိုင်းတိတ်တိတ်လုပ်ကြဖို့အဲပြီးတော့ကျွန်တော်တို့သူတို့လူမျိုးတွေအမြင်မှာစိုးရိမ်စရာထိတ်လန့်စရာဖြစ်မြင်စေတဲ့လူစုဖွဲ့မှုတွေအဲ့လိုမျိုးအင်အားပြမှုတွေဒါတွေကိုလှုပ်ဆောင်မှုတွေရှော့ချဖို့အတူနိုင်ငံမှာကားမောင်းဆိုင်ငယ်မောင်းတာအစစီကံနဲ့ကျွန်တော်လေးစားလိုက်နာဖို့နောက်တစ်ချက်ကကျွန်တော်နိုင်ငံသားတွေ passport work permit တွေရှိရင်ထိုင်းကယာဉ်မောင်းနိုင်စင်တွေကားမောင်းနိုင်စင်တွေဆိုင်ငယ်မောင်းနိုင်စင်တွေထုတ်ပေးထားတယ်အဲ့ဒါတွေကိုပြန်မရုပ်တိန့်ခံထိစေဖို့ပေါ့နော်ပေးထားတဲ့ခွင့်ရေးတွေပေါ့နော်အချမ်းမကြီးဆောင်ရှားခွင့်တွေရှိတယ်ပညာသင်ကြားခွင့်တွေရှိတယ်ယာဉ်မောင်းခွင့်တွေရှိတယ်ဒါတွေကိုမပျက်စီးအောင်အားလုံးကျွန်တော်တို့နိုင်ငံသားတွေအနေထိုင်တက်ပြီးတော့အမေစုမာခဲ့တယ်လို့ဧည့်သည်လို့နေရမယ်ဧည့်သည်လို့ကြင်ကြံရမယ်ဆိုတဲ့ပုံစံတိုင်းလေးကျွန်တော်တို့ဘက်ကစနစ်ကျနဲ့နေနိုင်မယ်ဆိုရင်တော့အခုလိုမျိုးတုံးနဲ့တူပို့တိုက်မှုတွေရော့ချသွားလိမ့်မယ်လို့ကျွန်တော်အနေနဲ့မျှော်လင့်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကိုရေမင်းနောက်တစ်ချက်ကကျွန်တော်တို့ပုံမှန်ကြားနေရတဲ့သတင်းစကားတစ်ခုပါပဲအဲဒီ MOU နဲ့မြန်မာပြည်တွင်းကနေကျွန်တော်ချိတ်ဆက်ပြီးတော့ဝင်လာကြတယ်ဒါပေမဲ့ထိုင်းဘက်ခြမ်းကိုရောက်တဲ့အခါမှာမြန်မာပြည်တွင်းမှာသိထားသလိုအလို့အကိုင်ထိုင်းဘက်ခြမ်းကိုရောက်တဲ့အခါမှာအလို့အကိုင်ခွင့်လန်းတွေကောင်းကောင်းမရကြတာအလို့ရပေမဲ့ဒါဖိနှိပ်ခံနေရတဲ့မြန်မာရွှေ့ပြောင်းအလို့သမားတွေရဲ့သတင်းတွေကိုလည်းကျွန်တော်တို့နေ့စဉ်ကြားနေကြရပါတယ်အဲ့တော့ဒီရွှေ့ပြောင်းမြန်မာအလို့သမားတွေကထိုင်းဘက်ခြမ်းကိုရောက်တဲ့အခါဘာကြောင့်အလို့အကိုင်အခွင့်အလမ်းကောင်းကောင်းမရကြတာလေဘလို့လိုအပ်ချက်တွေရှိနေလို့လဲဒီအကြောင်းနဲ့ပတ်သက်ပြီးကိုရင်းမင်းပြောပြပြပါဦးအခုနကျွန်တော်ပြောသလိုပဲဒီလူကြီးအရမ်းများလာတဲ့နောက်ပိုင်းမှာအလုသမားတွေဖောင်းပွားမှုတွေထိုင်းထဲမှာတော်တော်ဖြစ်လာတယ်။ဒီ MOU စနစ်နဲ့ဝင်လာတဲ့အလုသမားတွေတောင်မှာเนาะတရားဝင် MOU စနစ်နဲ့ဝင်လာတဲ့အလုသမားတွေတော်တော်များများတောင်အလုလက်မဲ့တွေဖြစ်ပြီးတော့အဲကျွန်တော်တို့ထိုင်းနိုင်ငံထဲမှာကျွန်တော်တို့ဒီ MAC မှာမိတ်အဖွဲ့စီမှာအကူအညီတောင်းခံထားတဲ့ထိုင်းနိုင်ငံထဲကိုရောက်တာ3လ4လ5လ1လ2လရှိနေပြီ။အလုမရသေးတဲ့မြန်မာပြည်မှာငွေကုန်ချေကျ3,450ကုန်ခံပြီးတော့ရောက်လာတဲ့အလုသမားတွေတောင်မှာအလုလက်မဲ့တွေဖြစ်နေတာ။အဲလိုအမှုကင်းမျိုးကျွန်တော်တို့အမေရေစီမာမိတ်ဖွဲ့မှာသူအမှုကောင်20ကျော်လောက်လူဦးရေမများတွေပဲပေါ့နော်လူဦးရေ50မျိုးတွေလူဦးရေ100ကျော်မျိုးတွေလူဦးရေ30မျိုးတွေစသည်ဖြင့်အဲ့လိုအလုလက်မဲ့တွေဖြစ်နေတဲ့အလုသမားတွေဟာ MOU လုသမားတွေမှာတောင်ဖြစ်နေတယ်အဲ့တော့အထောက်ထားမဲ့မြန်မာနိုင်ငံသားတွေမှာလည်းအဲ့ဒီဒဏ်ကိုပိုခံစားရတာပေါ့နော်အဲ့ထက်ကမှအလုသမားဖောင်းပွားတော့ကြတော့ဈေးနှိမ်ခိုင်းစေမှုတွေပြီးတော့နိုင်ကျင့်ခိုင်းစေမှုတွေလည်းဖြစ်လာတယ်ဗျနောက်တချို့ဆိုရင်ဒါလူမောင်ကိုကူခံရတယ်လို့သတ်မှတ်လို့ရတဲ့အခြေအနေမျိုးတွေဒီရောက်သွားတဲ့လုတ်သမားတွေလည်းတရားမဝင်လုတ်သမားတွေလည်းများလာတယ်ကျွန်တော်တို့အဲ့အချိန်တွေမှာအဲထုံးစံတိုင်းပဲဒါအလုတ်သမားပေါ့ဝင်ပေါ့သလိုဒီသူတို့ကတော့နှိမ်ပါပဲလေအဲ့ဒီအပိုင်းမှာကျွန်တော်တို့အနေနဲ့ဒါတွေကိုကာကွယ်ပြီးတော့လိုက်ပါဖြေရှင်းပေးနေရတဲ့အပိုင်းတွေလည်းရှိတယ်အဲ့ဒီအပိုင်းကိုလည်းကျွန်တော်တို့ဒီ IUG ဆိုရလုတ်သမားဝန်ကြီးဌာနဘက်နဲ့ကျွန်တော်တို့လူမျိုးဒီအလုတ်သမားကူညီပေးတဲ့ထိုင်းရောက်အဖွဲ့စည်းတွေပူးပေါင်းပြီးတော့ဆောင်ရွက်ကူညီပေးနေတာတွေလည်းကျွန်တော်တို့နိုင်တဲ့လောက်လုတ်ကင်ဆောင်ရွက်နေရတယ်ရှိတယ်အဲ့အဲ့ဒီမှာကျွန်တော်တို့အဓိကတော့ကျွန်တော်တို့ခုလိုဒီအနိုင်ကျင့်မှုတွေလောအားကခေါင်းပုံဖျက်ခံမှုတွေလောအားကဈေးနှိမ်ခိုင်းစေမှုတွေကြုံလာတာတော့ကျွန်တော်ထိုင်းထဲမှာကျွန်တော်မြန်မာနိုင်ငံသားတွေလိုအပ်တာတက်ပို့ပြီးတော့ဝင်ရောက်မှုများလာလို့ဆိုတဲ့အခြေအနေမျိုးကျွန်တော်တို့သွားတွေ့ရတယ်ပေါ့နော်အဲဒီအခြေအနေကိုကျွန်တော်တို့ဟိုကြော်လွှားဖို့ကတော့ထိုင်းနိုင်ငံစီးပွားရေးကောင်းလာဖို့ပြန်ဥမော်လာဖို့ရယ်စက်ရုံလုံရုံနေရအလုတ်ကင်ခွင်လန်းနေထက်ရှိလာဖို့ရယ်ကိုကျွန်တော်တို့ဇူတောင်းအောင်ပါဖြစ်တယ်အဲလောလောဆယ်ကတော့ဒီရပ်ပေါင်း120စီမံကိန်းဆိုပြီးတော့ကျွန်တော်တို့ထိုင်းဆိုရကအထောက်ထားမဲ့တွေကိုဟိုကွာလန်းလိုခေါ်တဲ့ကျွန်တော်ထိုင်းလိုကွာလန်းပေါ့ဗျာတပြက်စီးလဲတာပိုက်စိတ်တိုက်ရှာပြီးဖမ်းဆီးတဲ့စီမံကိန်းကိုလုပ်နေတယ်။ဟိုဂျပန်106ရွေအတွင်းမှာဖမ်းဆီးခံထားတဲ့လူတောင်မှကျွန်တော်တို့တသိန်း9,300ကျော်လောက်ရှိနေပြီ။ဒါမြန်မာနိုင်ငံသားတည်တာပေါ့နော်။ဖမ်းဆီးခံထားတဲ့2,500ကျော်ထဲမှာမြန်မာနိုင်ငံသားက2,000နီးပါးကိုပါနေတာပေါ့။ပြီးတော့ဒီအပိုင်းမှာလည်းဆောက်လုပ်ရေးစိုက်တွေထဲမှာဝင်ဖမ်းနေဟိုတနေ့ဆိုယူထရာမှာဝင်ဖမ်းနေ186ရောက်တော့ပါသွားတယ်အထောက်ထားမဲ့။အဲ့တော့ထိုင်းနိုင်ငံမှာကျွန်တော်တို့အဲ့လိုမျိုးထောက်ထားမဲ့နဲ့လုတ်ကင်နေရတဲ့အလုတ်ကျန်းနေလုတ်ရတဲ့ဒီလိုမျိုးထိုင်းရတာပိုင်းနေဝင်ရောက်ဖမ်းဆီးလိုက်တဲ့အတွက်ထိုင်းရောက်မြန်မာနိုင်ငံသားတွေကမိအေးနှစ်ခါနာမို့မိအေးသုံးခါနာလေးခါနာဖြစ်နေတာပေါ့ဟိုပွဲသားတွေကိုပတ်စံပေးပြီးတော့ဝင်ရောက်လာတယ်တချို့တွေအလုတ်ရှာပေးမယ်ဆိုအလုတ်ရှာမပေးဘူးနောက်ထပ်ပွဲသားတစ်ယောက်နဲ့အလုတ်ရှာတယ်စမခါတွေလိန်ခံရတယ်အလုတ်ပြောင်းခါတွေလိန်ခံရတယ်စသည်ဖြင့်ပန်းအောင်ဘက်လုတ်ပေးမယ်ဆိုတော့ပန်းအောင်ဘက်မလုတ်ပေးဘူးလိန်ခံရတယ်စသည်ဖြင့်အဲ့လိုမျိုးအကျိုးဆက်တွေထိုင်းနိုင်ငံမှာများလာတာပေါ့ထိုင်းရောက်ရွှေ့ပြောင်းအလုပ်သမားတွေအခြေအနေအရအခုချိန်မှာဆိုထိုင်းနိုင်ငံမှာအချက်တဲဆုံးနဲ့ခက်ခဲဆုံးအခြေအနေကိုရောက်နေတယ်လို့အဲကျွန်တော်ဒီအလုပ်သမားကြီးလုပ်ခဲ့တဲ့ကာလတစ်လျှောက်ဟိုအတွေ့အကြုံတွေက
သုံးသပ်ကြည့်မယ်ဆိုရင်တော့ကျွန်တော်ဖိအားအများဆုံးချိန်တစ်ခုလို့ကျွန်တော်တို့သတ်မှတ်လို့ရပါโอเคအဲ့တော့ကိုရမင်းတို့အနေနဲ့ကိုရမင်းဆိုရင်ခုနပြောသလိုအတွေ့အကြုံအများကြီးရှိတဲ့သူတစ်ယောက်ဖြစ်တယ်အဲ့တော့အခုလိုအခြေအနေနဲ့ပတ်သက်ပြီးတော့မြန်မာရွှေ့ပြောင်းအလုပ်သမားတွေအရေးထိုင်းရောက်မြန်မာတွေအရေးနဲ့ပတ်သက်ပြီးတော့ကိုရမင်းတို့ရဲ့စိုးရိမ်ပူပန်မှုကဘာတွေဖြစ်မလဲဘလို့စိုးရိမ်မှုတွေရှိနေလဲအဓိကကတော့ကျွန်တော်တို့ဒီရွှေပြောင်းအလုပ်သမားတွေကိုကျွန်တော်တို့တိုက်မမအများအားကူညီဆောင်ရွက်လာခဲ့တဲ့ကျွန်တော်တို့အလုပ်သမားကူညီအဖွဲ့အစည်းအနေနဲ့ကျွန်တော်အလုပ်သမားရေလှုပ်ရှားသူတယောက်နေအမြင်နဲ့ပြောရမယ်ဆိုရင်တော့ထိုင်းနိုင်ငံမှာကျွန်တော်တို့တစ်ချိန်ကအရင်ခေတ်ကိုကျွန်တော်ပြန်ရောက်သွားမှာတော့စိတ်ပူမိတယ်ပေါ့နော်ဒါပေမဲ့အခုကတော့ပွင့်လင်းမြင်သာတဲ့ခေတ်လည်းဖြစ်တယ်ကျွန်တော်တို့တွေအတိုင်းအတာတစ်ခုတွေလုပ်ကိုင်လို့တော့ရတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့နိုင်ငံသားတွေအနေနဲ့ဒီထိုင်းနိုင်ငံထဲမှာအဲ့လိုမျိုးဟိုအနှိမ်ခံနေရတဲ့ဖြစ်စဉ်တွေလောအားကခေါင်းပုံဖြတ်ခံရတဲ့ဖြစ်စဉ်တွေအားလည်းအများအားလို့နေ့စဉ်လို့ဖြစ်နေတာပေါ့နော်ဒီကျွန်တော်တို့တရားမဝင်ရွှေပြောင်းသွားလာမှုတွေများလာတာနဲ့အတူကျွန်တော်တို့ဒီတရားမဝင်လူကုန်ကူးခံမှုတွေခြေနေတွေလည်းပို့ပြီးတော့နီးစပ်လာတာပေါ့ဥပမာဟိုကျွန်တော်တို့လေသားတွေဖြစ်ခိုင်းစေခံရတာလို့ပြီးတော့ကျွန်တော်တို့တချို့နေရာတွေမှာခံပိတ်ပြီးတော့ခိုင်းစေခံရတာလို့စသည်ဖြင့်ဒီလိုခြေနေမျိုးတွေလည်းတချို့တွေကျုံလာတာပေါ့ထောက်ထားမဲ့ရွှေပြောင်းသွားလာခြင်းနဲ့အတူတရားမဝင်ရွှေပြောင်းသွားလာခြင်းနဲ့အတူကျွန်တော်တို့လူကုန်ကူးခံမဲ့အခြေအနေတွေလည်းတဖြည်းဖြည်းနဲ့နီးစပ်လာတာပေါ့အဲ့ပြီးတော့ဒီကလေးသူငယ်တွေပညာရေးတွေဒီလိုပိတ်ဆို့လာတဲ့အခြေအနေတွေဆိုရင်လေဒီကလေးသူငယ်တွေကဒီကျောင်းနေရဲ့ပရိုဝန်ထဲမှာဆိုရင်သူတို့အတွက်လုံခြုံရေးကောင်းတယ်အနေကင်းတယ်ဟိုကျောင်းဆရာမတွေဆောင်ရှောက်မှုတွေရတယ်ဒီကျောင်းတက်နေတဲ့ကလေးတွေကျောင်းရဲ့ပြင်ပကိုရောက်သွားမယ်ကျောင်းတက်ခွင့်မရတော့ဘူးဆိုရင်ဒီကလေးသူငယ်ခွင့်ရေးတွေချိုးဖောက်ခံရဖို့လေပို့ပြီးတော့နီးစပ်လာတာအဲ့ဒီပိုင်းတွေကိုလည်းကျွန်တော်တို့အနေနဲ့ထားဟိုတည်အောင်ကျွန်တော်တို့လေ့လာပြီးတော့စူးစမ်းပြီးတော့ဒီပတ်ပေါင်းဆောင်ကနေပြီးတော့ကျွန်တော်တို့အနေနဲ့အကူအညီဆောင်ရွက်မှုတွေထိုင်းဆိုးဘက်ကဟိုလှုပ်ဆောင်ပေးမယ်ဆိုရင်ပို့ပြီးတော့အဆင်ပြေပါတယ်ဒီပိုင်းတွေကိုလည်းကျွန်တော်တို့ဟိုထိုင်းဘက်ကတပ်ဆိုင်ရာအစိုးရဘက်ကလူတွေဟိုကျွန်တော်တို့ပို့ပြီးတော့ဟိုနားလေစွာနဲ့လှုပ်ပေးကြလိမ့်မယ်လို့ကျွန်တော်တို့အနေနဲ့မျှော်လင့်နေပြီးတော့နောက်တစ်ချက်ကအခုလိုမျိုးကျွန်တော်တို့ဒီလူတစုကဒီလိုမျိုးတွေလှုပ်နေတာတွေကျွန်တော်မြန်မာပြည်သားစန့်ကျင်ကြက်ကွဲတွေလှုပ်နေတာတွေကကျွန်တော်တို့အစိုးရလုပ်နေရမှာမဟုတ်ပါဘူး။အရေးကြီးတဲ့ policy တွေ၊အရေးကြီးတဲ့ဆုံးဖြတ်ချက်တွေကိုကျွန်တော်တို့ထိုင်းအစိုးရပဲချတာဖြစ်ပါတယ်။အခုကျွန်တော်မြန်မာပြည်သားတွေမောင်းထုတ်နေတယ်၊နှင်ထုတ်နေတယ်၊ကန့်ကွက်နေတယ်ဆိုတာထိုင်းအစိုးရလုပ်နေတာမဟုတ်ပါဘူး။ဒါကျွန်တော်တို့လူနည်းစုနဲ့အတူကျွန်တော်တို့နိုင်ငံရေးရဲ့အင်အားပြိုင်မှုတွေကြားထဲမှာကျွန်တော်တို့ဒါလူတစုကလုပ်နေတယ်လို့ပဲကျွန်တော်တို့သတ်မှတ်လို့ရတယ်ပေါ့နော်။အဲ့တော့ကျွန်တော်စိုးရိမ်မှုတွေတော့အများကြီးတော့မဖြစ်စေချင်ဘူး။ခုနကျွန်တော်ပြောသလိုကျွန်တော်တို့အနေနဲ့ဟိုစိတ်ပူပန်မှုတွေကတော့ရွှေပြောင်းမြန်မာအလုပ်သမားတွေအဲ့လိုမျိုးကလေးသူငယ်တွေအခွင့်အရေးတွေဆုံးရှုံးပါရဲ့ကျွန်တော်တို့ရွှေပြောင်းမြန်မာရွှေပြောင်းသွားလာသူတွေတဖြည်းဖြည်းနဲ့လူကုန်ကူးခံရမှုစက်ဝိုင်းကိုပြန်ရောက်သွားမှာလေဟိုတော့ကျွန်တော်တို့အနေနဲ့စိုးရိမ်ပူပန်မှုရှိပါတယ်ဗျာဟုတ်ကဲ့ဟုတ်ကဲ့ကိုရမင်းနောက်တစ်ခုကကျွန်တော်တို့ဒီမြန်မာရွှေပြောင်းအလုပ်သမားတွေထိုင်းရောက်တဲ့မြန်မာရွှေပြောင်းအလုပ်သမားတွေအရေးနဲ့ပတ်သက်ပြီးတော့ဒီအမျိုးသားညွေအစိုးရ NUG ရဲ့အလုပ်သမားရေးဝန်ကြီးဌာနဘက်ကရောဘလို့အကူအညီပံ့ပိုးမှုတွေရှိတယ်ဘာတွေလှုပ်ဆောင်နေတာရှိလဲဆိုတဲ့ဟာနဲ့ပတ်သက်ပြီးတော့ကိုရမင်းဘာတွေသိတာလဲခင်ဗျအဲ့ဒီအပိုင်းကိုလည်းနည်းနည်းပြောပြပေးစေချင်ပါတယ်โอเคလက်ရှိကတော့ကျွန်တော်တို့ထိုင်းနိုင်ငံထဲမှာရွှေပြောင်းအလုပ်သမားရေကူညီပေးနေတဲ့အဖွဲ့အစည်းတွေနဲ့လက်တွဲပြီးတော့ကျွန်တော်တို့အဖွဲ့ပါဝင်ပေါ့เนาะ UNG အစိုးရအမျိုးသားညီညွတ်ရေးအစိုးရအလုပ်သမားဝန်ကြီးဌာနကနေပြီးတော့ကျွန်တော်တို့ထိုင်းနိုင်ငံထဲမှာအလုပ်သမားကူညီရေးတွေရွှေပြောင်းအလုပ်သမားကူညီဆောင်ရှောက်ရေးတွေကိုကျွန်တော်တို့ကိုယ်စားလှယ်တွေနဲ့တာဝန်ခံတွေထားပြီးတော့စနစ်တကျလှုပ်ဆောင်နေဒါဆိုရင်ကျွန်တော်တို့ဒါဟိုတော်တော်ချပါပြီပေါ့เนาะတချို့သတင်းတွေကိုဟိုကျွန်တော်တရားဝင်ထုတ်ပြန်ဟိုအဆင်မပြေလို့တာလင်ကျွန်တော်တို့ထုတ်ပြန်တာပါအခုလက်ရှိတိုင်းမှာကြုံတွေ့နေတဲ့မြန်မာနိုင်ငံသားတွေရဲ့အခက်အခဲတွေကိုလည်းကျွန်တော်တို့ UNG အလုပ်သမားဝန်ကြီးဌာနဘက်ကနေပြီးတော့ကျွန်တော်တို့အလုပ်သမားတွေရဲ့လက်မှတ်ထိုးတွေနဲ့အတူပူးပေါင်းပြီးတော့ကျွန်တော်တို့ရွှေပြောင်းအလုပ်သမားရေးရာအဖွဲ့အစည်းတွေနဲ့အတူပူးပေါင်းပြီးတော့ကျွန်တော်တို့ထိုင်းဝန်ကြီးထိုင်းဝန်ကြီးချုပ်ထန်တီကိုတိုက်ရိုက်စာပို့တောင်းဆိုသွားဖို့ပေါ့နော်အလုပ်သမားတွေရဲ့ကျွန်တော်တို့ဟိုတောင်းဆိုစာလက်မှတ်ထိုးမှုနဲ့အတူအလုပ်သမားတသိန်းရဲ့လက်မှတ်ထိုးမှုနဲ့အတူတောင်းဆိုသွားဖို့လည်းကျွန်တော်တို့အစီအစဉ်တွေလုပ်ထားပါတယ်အဲ့တော့တက်နိုင်ဆုံးတော့ကျွန်တော်တို့ UNG ဘက်ကလုံနိုင်တဲ့ပေါင်တွေကနေတော့တက်နိုင်ဆုံးထိုင်းရောက်မြန်မာလူသမားရေးကိုပြစ်မှတ်ထားပဲနဲ့ဆက်လက်ဆောင်ရွက်နေတယ်ဆိုတဲ့အားကိုကျွန်တော်ကိုယ်တိုင်ဦးအောင်ပါဝင်လှုပ်ဆောင်နေရတာဖြစ်တဲ့အတွက်ကျွန်တော်အနေနဲ့သိရှိထားပါတယ်ဗျာ။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာဆိုတော့တချို့ကလည်းဒီ NUG ကဒီအလုပ်သမားအရေးနဲ့ပတ်သက်ပြီးတော့ဘာမှမလုပ်ပေးဘူးဆိုတော့ဝေဖန်တန်တွေလည်းကျွန်တော်တို့ကြေကြေပြန့်ပြန့်ကြားနေရလို့ပါဟုတ်ကဲ့ဟုတ်ကဲ့ခုနကျွန်တော်ပြောသလိုပါပဲ။အဲဒီလုပ်ကိုင်ဆောင်ရွက်မှုတွေကတော့အဲ့လိုဟိုပြဿနာကကျွန်တော်တို့လက်ရှိအကြံဖက်ဆေးအုပ်စုကတန်ရုံကိုခွာထိုင်လာတာလေကျွန်တော်တို့
ခုလက်ရှိမြန်မာတိုင်အောင်မှာကျွန်တော်တို့ UNG အစိုးရထိုင်ထားတာမဟုတ်ဘူးအဲ့တော့ကျွန်တော်တို့လောက်ပိုင်ခွင့်နေရတော့သူတို့အစိုးရပုံစံနဲ့ဒီတိုင်အောင်ကိုပဲဆက်ဆံနေတာကျွန်တော်တို့ UNG အစိုးရအနေနဲ့အဲ့လို level တစ်ခုကိုတော့မရောက်သေးဘူးဒါပေမဲ့သက်ဆိုင်ရာ UNG ရဲ့ဝန်ကြီးတွေကတော့စူးစမ်းနေလိမ့်မယ်ဆိုတာကိုတော့ကျွန်တော်အနေနဲ့အကျွမ်းမဲ့ယုံကြည်ထားတယ်အဲကျွန်တော်အောက်ခြေမှာလည်းဒီအလုမားရေးရာနဲ့ပတ်သက်ရင်လည်းရွှေပြောင်းရေးရာတွေနဲ့ပတ်သက်ရင်လည်းတက်နိုင်ဆုံးလုပ်လို့ရတဲ့ UNG အလုမားဝန်ကြီးဌာနဘက်ကနေပြီးတော့အများကြီးလှုပ်ဆောင်ပေးနေတယ်ဆိုတာကိုတော့ကျွန်တော်တို့အလုမားတွေဟိုနားလည်ထားစေချင်ပါတယ်ဟုတ်ကဲ့အားလုံးသိထားစေချင်ပါတယ်ဗျာဟုတ်ကဲ့ဟုတ်ကဲ့ကိုရမင်းအဲ့တော့ကျွန်တော်တို့ရှေ့မှာဒီဘက်ပန်းရောင်ကပ်လုတ်ပေးမဲ့နောက်ဆုံးအခြေအနေတွေထိုင်းနိုင်ငံအတွင်းမှာကျွန်တော်တို့ဆန္ဒပြမဲ့ဆန္ဒပြနေကြတဲ့ဒီအခြေအနေတွေအဲနောက်ပြီးတော့ဒီမြန်မာရွှေပြောင်းအလုပ်သမားတွေရဲ့အခက်အခဲစိန်ခေါ်မှုတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရှေ့မှာပြောခဲ့ကြတယ်ပေါ့လေအဲ့တော့ကျွန်တော်တို့ဟိုဒီနေ့လုတ်တဲ့အင်တာဗျူးမြန်မာရွှေပြောင်းအလုပ်သမားအရင်းနဲ့ပတ်သက်ပြီးတော့ကိုရမင်းတစ်ခုခုဖြည့်ဆွတ်ပြောပြဖို့ရှိအောင်မလားခင်ဗျအဓိကကတော့ကျွန်တော်မှာကျွန်တော်ကတော့ထိုင်းနိုင်ငံအတွင်းမှာရောက်ရှိနေတဲ့မြန်မာနိုင်ငံသားတွေအနေနဲ့လက်ရှိအခြေအနေမှာသူတို့တွေဘက်ကဘာတွေပဲတုံ့ပြန်နေပါစေဘာတွေပဲဟိုတင့်နေပါစေကိုယ့်ဘက်ကအထက်နိုင်ဆုံးငြိမ်ငြိမ်လေးနေဖို့ပြန်လဲပြီးတော့မတုံ့ပြန်မှုခိုင်းလိုမျိုးဒီသူတို့ရဲ့ပေတွေအောက်သူတို့ရဲ့သတင်းတွေအောက်သူတို့ရဲ့သတင်းတွေတုံ့ပြန်ပြီးတော့ပြန်လဲဝေဖန်ပြန်လဲပြီးတော့ဟိုပြောဆိုဟိုတိုက်ခိုက်တာမျိုးတွေမလုပ်ဖို့ဒီနေရာနေပြီးတော့ကျွန်တော်တောင်းဆိုချင်တယ်အထက်နိုင်ဆုံးကျွန်တော်ငြိမ်ငြိမ်လေးနေပေးလိုက်မယ်ဆိုရင်ကျွန်တော်ဒီပြဿနာတွေဟာသူအချိန်တိုင်းတာတစ်ခုပဲမှာပြီးသွားပါလိမ့်မယ်ပေါ့နော်အခုနကျွန်တော်ပြောသလိုပဲဒီပြဿနာတွေဖန်တီးနေတာကထိုင်းဆိုးရမဟုတ်ဘူးထိုင်းဆိုးရမှာရွှေပြောင်းအလုပ်သမားတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘာတွေလုပ်ရမလဲဆိုတာသူတို့မှာစီစဉ်ရှိပြီးသားဖြစ်တယ်အဲပြီးတော့အခုဟိုတိုက်ခိုက်နေတဲ့လူတစုကလည်းကျွန်တော်တို့ဒီရွှေပြောင်းအလုပ်သမားတွေနဲ့ထိုင်းနိုင်ငံရဲ့စီးပွားရေးဖြစ်တည်မှုတွေပေါင်းစပ်မှုတွေဆက်နွယ်မှုတွေကိုသိနားမလဲတဲ့သူတွေဖြစ်တယ်အဲ့တော့ကိုယ့်ဘက်ကဒါလင်ကျွန်တော်တို့ online ပေါ်မှာရော social ပေါ်မှာရောပြင်ပလောကမှာရောနေထိုင်တတ်စွာနဲ့အမေစုမှားခဲ့တဲ့ဇာတ်ကိုကျွန်တော်တို့ online ပေါ်တင်ကောင်းရုံ Facebook ပေါ်တင်ကောင်းရုံဟိုမရေးကြမပြောကြပဲနဲ့ရှင်ဘတ်ထဲကနေမှတ်ပြီးတော့ဧည့်သည်ဟာဧည့်သည်လို့စနစ်ကြနေထိုင်လိုက်မယ်ဆိုရင်ဒီပြဿနာတွေဖြည်းဖြည်းနဲ့ပြီးွားပါလိမ့်မယ်အဲဒါလေးကိုကျွန်တော်အနေနဲ့ဒါထိုင်းရောက်မြန်မာနိုင်ငံသားတွေအတွက်ပြောချင်တယ်နောက်တစ်ချက်ကျွန်တော်ဖြည့်ဆွတ်ပြောချင်တာကတော့ပြည်တွင်းကနေပြီးတော့လက်ရှိအခြေအနေဆိုးတွေကြောင့်ထိုင်းနိုင်ငံနဲ့နှီးဆုံးထိုင်းနိုင်ငံနဲ့အလူရတိုးဝင်နေတဲ့မြန်မာလူငယ်လူရွယ်တွေအနေနဲ့ဒီချိန်ဟာထိုင်းနိုင်ငံအတွက်မြန်မာလူငယ်တွေရဲ့ညှော်လင့်ချက်ကထင်သလောက်အလုံးမဖြစ်တော့ဘူးပေါ့နော်ထိုင်းနိုင်ငံထဲမှာအလုတ်ကင်ရှားပါးပြီးတော့စီးပွားရေးကျဆင်းနေတဲ့အချိန်ကြုံနေတဲ့အတွက်ထိုင်းရောက်မြန်မာနိုင်ငံသားတွေထဲမှာအထောက်အထားတွေမဲ့ပြီးတော့အလုတ်လက်မဲ့ဖြစ်နေတဲ့မြန်မာနိုင်ငံသားတန်းနဲ့ချီပြီးတော့ရှိနေတယ်ပေါ့နော်အနည်းဆုံးတသန်းပတ်ဝန်းကျင်ရှိတယ်လို့ခန့်မှန်းလို့ရပါအဲ့တော့နောက်ထပ်လူငယ်လူရွယ်တွေအနေနဲ့ MOU စနစ်နဲ့လာတဲ့လူတွေတောင်ထိုင်းနိုင်ငံထဲမှာဒုက္ခရောက်နေတာဖြစ်တဲ့အတွက်ထိုင်းနိုင်ငံထဲကိုတိုးဝင်ဖို့ပြင်ဆင်နေတယ်ဆိုရင်တရားဝင်လမ်းရပဲဖြစ်ဖြစ်တရားဝင်လမ်းရပဲဖြစ်တိုးဝင်ဖို့ပြင်ဆင်နေတယ်ဆိုရင်ခဏနောက်ဆုတ်ထားလိုက်ပါဒီရွေချက်ကိုရက်လိုက်ပါလို့ကျွန်တော်အနေနဲ့ဒီနေရာကနေပြီးတော့အထူးသတိပေးပြောခြင်းတယ်ကျွန်တော်တို့ဒီလိုဖြစ်ဆိုးစနစ်ဆိုးတွေကျွန်တော်ဖြစ်နေတာကျွန်တော်နိုင်ငံတွင်းမှာပြဿနာပေါင်း16,000နဲ့ကျွန်တော်တို့ဆင်းရဲမွဲတေမှုတွေပို့ပို့ဆိုးလာတာတွေလားလက်ရှိဂျမ်ဘတ်စီအုပ်စုဒီလိုနိုင်ငံကိုခဏခဏအာဏာသိမ်းပြီးတော့ဒုက္ခပေးနေတာတွေကမြေပြားခံလာတာဖြစ်တယ်အဲ့တော့ကျွန်တော်တို့ကခေါင်းမိုးလဲရမှာဖြစ်တယ်ခေါင်းမိုးပြင်ရမှာဖြစ်တယ်ဒီလောက်ကိုအားလုံးနိုင်ငံသားတော်ပူးပေါင်းပါဝင်လောက်ရမှာဖြစ်တယ်အဲ့တော့ထိုင်းနိုင်ငံနဲ့တွားရင်လည်းမျှော်လင့်ချက်မဲ့ပြီးတော့တခါငွေကုန်ကံတော်ပွဲသားကိုပတ်စံပေးပြီးရင်ထိုင်းနိုင်ငံမှာမကြောက်ဖန်းခံပြီးရင်ဗမာပြည်ပြန်ရောက်အဲ့လိုတန်လျာလည်းနေတဲ့အခြေအနေဆိုရုံထွက်ဖို့ဆိုရင်တော့လှုပ်ရှားတစ်ခုပဲရှိတယ်ကျွန်တော်တို့တက်ဆိုင်ရလွတ်မြောက်နေမြေတွေမှာရှိတဲ့တော်လိုင်းနေမြေတွေမှာရှိတဲ့တော်လိုင်းတပ်ဖွဲ့တွေနဲ့ပူးပေါင်းပါလူငယ်လူရွယ်တွေအနေနဲ့နိုင်ငံရဲ့စနစ်ကိုပြုပြင်ပြောင်းလဲနေတဲ့အချိန်မှာအားလုံးပူးပေါင်းပါဝင်ပါမရေရာတဲ့အနာဂတ်တစ်ခုစီကိုခြေလှမ်းနေမယ်စားတေချာတဲ့အနာဂတ်တွေရှိတဲ့ကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေစီကိုလာရောက်ပူးပေါင်းပြီးတော့ကျမ်းပါစီအုပ်စုမင်းအောင်လိုင်းကိုအားလုံးပူပေါင်းတော်လန်တိုက်ခိုက်ကြပါလို့ကျွန်တော်အနေနဲ့ဒီနေရာနေပြီးအထူးသတိပေးရှင်းဆွတ်ပြောခြင်းတယ်ဟုတ်ကဲ့ဟုတ်ကဲ့ကိုရဲမင်းခင်ဗျာအခုတော့ကျွန်တော်တို့မီစီမကိုအချိန်ပေးတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့ဒီထိုင်းရောက်ရွှေပြောင်းအလုပ်သမားရေးရာကိစ္စတွေကိုလည်းအခုလိုစိတ်ဝင်စားနေဟိုမင်းများတင်ပြပေးတဲ့အတွက်လည်းကျွန်တော်မီစီမမီဒီယာရဲ့တာဝန်ရှိသူတွေနဲ့တကွမီစီမကျွန်တော်တို့မီစီမဝိုင်းတော်သားတွေအားလုံးကိုအားလုံးကျွန်တော်အထူးပဲကျေးဇူးတင်ရှိပါတယ်ဟုတ်ကဲ့ကျေးဇူးပါလောကောမီဒီယာရဲ့ဆက်လက်ရည်တည်နိုင်ဖို့ပရိသတ်တွေရဲ့ထောက်ပံ့ပေးမှုဟာအကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့် Mizuma TV YouTube Channel မှာမြန်မာဝင်ပြည်ချင်းကိုဦးနှိမ့်နိုင်ကြောင်းလည်းအသိပေးထိတ်ခေါ်လိုက်ပါရစေ